Hello ကျွန်တော်ဒီမှာ shape video ဒီကျွန်တော်ဗားပြောခဲ့ဆိုကျွန်တော် CSS ရဲ့ units တွေပြီးကြတော့နောက်ထပ် slider တွေအကြောင်းကိုကျွန်တော်တို့ပြောခဲ့ပြီးဆိုတော့အဲ့ဆိုရင်ဒီမှာအခုဒီမှာ box model ဆိုတာဗာလဲဆိုတာကျွန်တော်တို့တစ်ချက်လောက်ကြည့်ကြအောင်အဲ့ဆိုဒီမှာ CSS ကိုလေ့လာရဆိုရင်ဒါပြောရမယ်ဆို box model ဆိုတာကျွန်တော်တို့မတိမဖြစ်တိကိုသိရမယ်ကောင်းမယ်အဲ့တော့ခုကြည့်ကြအောင် Okay အဲ့ဆိုဒီမှာ box model ဆိုတော့မပြောခင်ကျွန်တော်ဒီမှာတစ်ချက်တချို့တော့ CSS ရဲ့ basis sizing တချို့ကိုပြောခြင်းနဲ့အဲ့ဒါဗာလဲဆိုမှရှက်ကြည့်ကြအောင်ခုဆိုပါတော့ကျွန်တော်ဒီမှာဒီမှာ box ဆိုပြီးကျွန်တော်လောက်လိုက်မယ်အဲ့ဆိုဒီမှာကျွန်တော်ရဲ့ HTML ထဲမှာပေါ့ဒီမှာ DIB လေးတစ်ခုလောက်ထားတယ်အမှာ box တဲ့ class ကအဲ့ဆိုကျွန်တော်ဒီမှာ class ပေးထားဆိုတော့တည်တဲ့အတိုင်းပဲကျွန်တော်ဒီမှာ box ကိုကျွန်တော်တို့ width တွေ height တွေပေးလို့ရတယ်ဒီမှာကျွန်တော် CSS ရဲ့ units တွေနဲ့ပဲဆိုတော့300 pixel အဲ့ဒါမှာ height of 300 pixel အဲ့ဒါမှကျွန်တော်တို့ရပြီအဲ့ဒါမှဒါမျိုးလေးဖြစ်နေလိမ့်မယ် okay cool အဲ့ဆိုရင်ရပြီဒီမှာချက်ကြည့်ကြည့်အောင်အဲ့ဆိုရင်ကျွန်တော်ဒီမှာပေါ်ခဲ့တယ်တော့ပုံမှန်တော့ class က shape ပေးထားပြီပဲကျွန်တော်အဲ့ဒါမကြည့်မိဘူးတကယ်တော့cool အဲ့ဆိုမှရပြီတစ်ချက်ကြည့်ကြည့်အောင်ကျွန်တော်ဒီ box ထဲမှာနောက်ထပ်ဗာထည့်လိုက်မလဲဆို paragraph လေးထည့်လိုက်မယ်အဲ့ဆိုမှ lorem ဆိုပြီးကျွန်တော်ရဲ့ dummy text လေးကျွန်တော်ထည့်လိုက်မယ်ပေါ့cool အဲ့ဆိုရင်ဒီမှာချက်ကြည့်ကြည့်အောင် okay အဲ့ဆိုရင်ဒီမှာကျွန်တော်paragraph ကိုနည်းနည်းလေးနှစ်ဆလုပ်လိုက်နှစ်ခုလုပ်လိုက်မယ်ပြောရချင်တာနှစ်ခုအဲ့ဒါမှကျွန်တော်နှစ်ခုဖြစ်နေပြီပြင်ဆိုပါတော့ color equal white ဒါဆိုရင်ကျွန်တော်ပို့ကြည့်လို့ကောင်းပြီပေါ့ဘယ်တော့မကောင်း cool အဲ့ဒါမှရပြီအဲ့ဒါဒီမှာကြည့်ကြလိုက်ကျွန်တော်ဒီ box လေးထဲမှာဒီမှာ paragraph lorem ဆိုပြီးကျွန်တော်ထည့်ထားတယ်အဲ့ဒါဒီမှာချက်ကြည့်ကြည့်အောင်ထူးဆန်းတာတခုတတိထားမိလားမသိဘူးကျွန်တော်ရဲ့ဒီမှာဆိုရင်နည်းနည်းလေး inspect လုပ်ချင်မယ်ဒီမှာကျွန်တော်ဒီမှာ Firefox ပဲဖြစ်ဖြစ် Chrome ပဲဖြစ်ဖြစ်ဒီမှာ Control Shift C လို့နေတိုင်းဒါမျိုးလေးပေါ်လာတယ်ဒါကဘာလဲဆိုပြောရမယ်ဆိုကျွန်တော်ဒီကောက်ကိုအကြောင်းကိုမပြောဘူးသေးဘူးတကယ်တော့အဲ့ဆိုဒီကောင်ကဘာလဲဆိုကျွန်တော်browser တွေကနေပြီးတော့မှကိုရေးထားတဲ့ HTML တွေကို inspect လုပ်လို့ရတဲ့ကောင်းလေးပေါ့အဲ့ဒီမှာကြည့်လိုက်ကျွန်တော်ဒီမှာအခုလိုမျိုး Control Shift C ဆိုပြီး developer 2ကိုဖွင့်လိုက်အဲ့ဒီမှာကျွန်တော်ဒီမှာလိုက်ပြီးထောက်ကြည့်လို့ရတယ်အဲ့ဒီမှာကြည့်လိုက်ကိုရေးထားတဲ့ element တွေကိုဒီမှာပြန်ပြီးinspect လုပ်တာပေါ့ debug လုပ်တဲ့တဘောပဲအဲ့ဒါဒီမှာချက်ကြည့်ရအောင်အဲ့ဒါဒီမှာကျွန်တော် paragraph ကိုဒီတိုင်းလေးထောက်ကြည့်လိုက်မယ်အဲ့ဒါကြည့်လိုက်ထောက်လိုက်တဲ့အခါမှာဘာပေါ်လာလဲဆိုဒီမှာကြည့်လိုက် paragraph မှာdot box color white ဆိုကိုရေးထားတယ်ဒီမှာ CSS styles ကိုလည်းကျွန်တော်မြင်လို့ရတယ်အဲ့ဒါမှာကိုကမကြိုက်ဘူးကိုဒီမှာအဲ့လို play around လုပ်လို့လည်းရတယ်အဲ့ဒါဒီမှာကြည့်လိုက်ထူးဆန်းတာတကူကအဲ့လိုမျိုးထောက်ကြည့်လိုက်တဲ့အခါမှာကျွန်တော်တို့cool အဲ့ဆိုရင်ဒီမှာဒါလေးက depth tool လေးအကြောင်းပြောပြတာအဲ့ဒါဘာလဲဆိုကျွန်တော်အခုဒီမှာနည်းနည်းလေးစပြောနေတာအဲ့ဒါဘာလဲဆို pattern တို့ margin တို့ဆိုတဲ့အကြောင်းကိုနည်းနည်းပြောနေတာအဲ့ဆိုဒီမှာကြည့်လိုက်ကျွန်တော်တို့default အပြင်ဆိုရင်ဒီ paragraph တွေမှာဆိုရင်သူတို့ရဲ့default margin ကသူ့အနေနဲ့သူကျွန်တော်တို့ရဲ့ font size ကိုလိုက်ပြီးသူတို့ရဲ့သက်ဆိုင်ရာ default value ရှိပြီးသားအဲ့ကြောင့်မလို့ကြည့်လိုက်ကျွန်တော်တို့ရဲ့ paragraph တွေရှားမှာဆိုရင်ကြည့်လိုက်နည်းနည်းလေးနေရာခြားနေရာကိုမြင်ရတဲ့အတိုင်းပဲကြည့်လိုက်ကျွန်တော်ကဒီမှာ margin of 0ဆိုပြီးလောက်လိုက်မယ်ဆိုရင်သူဒီပျောက်သွားပြီအဲ့ဒီမှာပထမဆုံး CSS property အစ်လေအဲ့ဒါဘာလဲဆို margin ဆိုတာပြောရမယ်ဆို element တွေတစ်ခုနဲ့တစ်ခုကြားမှာနေရာခြားပေးတဲ့ကောင်လေးအဲ့ဒါမှကြည့်လိုက်ကျွန်တော်ဒီ paragraph ကိုထောက်ကြည့်လိုက်မယ်ဆိုရင်ကြည့်လိုက်အပေါ်မှာအဝိုင်းအောင်လေးနဲ့မြင်နေရတယ်အဲ့ဒါဘာလဲဆိုသူ့ရဲ့ margin spacing နေရာတွေပြောတာဒီအောက်မှာဆိုလဲသူ့ရဲ့ margin spacing နေရာတွေကိုပြောတာအဲ့ဒါဒီမှာတချို့တော့ element တွေမှာဆိုရင် default အပြင် margin value တွေပါတယ်အခုဒီက p မှမဟုတ်ဘူးဥပမာကျွန်တော်ဒီမှာ h1 ဆိုပြီးတော့မှဆိုပါတော့ hello margin okay ဒါဆိုလဲကြည့်လိုက်ကျွန်တော်ဒီမှာထောက်ကြည့်လိုက်အဲ့ဒါမှကြည့်လိုက် default အမှနေရာအဝိုင်းအောင်အကျယ်ကြီးပါမှာပဲအဲ့ဒါဘာလို့ခေါ်လဲဆိုဒီh1 ရဲ့ default margin value ပေါ့အဲ့ဒါဒီမှာ cool အဲ့ဒါဒီမှာ depth ကိုနည်းနည်းလေး explore လုပ်ကြည့်တဲ့အခါမှာပေါ့ကျွန်တော်ဒီမှာမြင်ရတာပါလဲဆိုကြည့်လိုက်ဒီဘက်မှာကျွန်တော်ဒီ layout ဆိုတဲ့နေရာမှာတွေ့လာဒီမှာ box 4000ပုံစံလေး okay အဲ့ဒါဒါလေးကိုပြောရမယ်ဆိုဒါဒီ box model လို့ခေါ်တယ်တဲ့ဒီမှာသူရဲ့ CSS ဒီမှာ browser မှာလည်းပြထားတယ်အဲ့ဒါဒီမှာကြည့်တာကျွန်တော်တို့ဒီမှာကြည့်လိုက်တစ်ချက်ထောက်ကြည့်လိုက်တဲ့အခါမှာကျွန်တော်တို့ဒီကြည့်လိုက်ဒီမှာကိုလေးနဲ့ဒီမှာ30ဘလောက်အဲ့လိုမျိုးလေးဒီမှာကျွန်တော်နည်းနည်းလေးထောက်ပြမယ် okay ဒီမှာဒီရဲ့ paragraph လေးကိုထောက်လိုက်တဲ့အခါမှာကြည့်လိုက်ဒီမှာ300အမြောက်90အဲ့ဒါဒီမှာတော့ပြောချင်တာပါလဲဆို width နဲ့ height နဲ့ကိုပြောချင်တာအဲ့ဒါဒီ300ဆိုတာပြောရမယ်ဆိုဒီ paragraph ရဲ့ width ကိုပြောချင်တာအဲ့ဒါကြည့်လိုက်ထောက်ကြည့်လိုက်မှာ paragraph ဒီလောက် height ရှိမယ်အဲ့ဒါကြည့်လိုက်ဒီဘက်မှာနောက်ထပ်အဲ့ဒါဒီမှာပြောရမယ်ဆို box model မှာဆိုရင်အတွင်းဆုံးဘက်က CSS sorry HTML element တွေရဲ့သူတို့ရဲ့box model ဆိုတာတဲ့ပြောရမယ်ဆိုပထမဆုံးအတွင်းဆုံးမှာသူတို့ရဲ့ဟိုမှာ width တွေ height တွေကိုတွက်တဲ့အခါမှာပေါ့အတွင်းဆုံးကသူတို့ရဲ့ပြောရမယ်ဆိုcontent ရဲ့ width နဲ့ height အဲ့ဒါမှကြည့်လိုက်ကျွန်တော်ဒီ390 okay 390အဲ့ဒါမှနောက်ထပ်အပြင်ကိုတစ်ဆက်ထွက်ကြည့်လိုက်မယ်ဆိုကြည့်လိုက်ဒီမှာ pattern ဆိုတာလေးရှိတယ် okay ဘာလဲရတယ်မိခဲ့လိုက် border ဆိုတာရှိသေးတယ် okay မပူနိုင်ဘူးအဲ့ဒါကြည့်လိုက်ကျွန်တော်ပြောချင်တယ် margin ဆိုတဲ့နေရာကိုရောက်ပြီကြည့်လိုက် margin equal 16နဲ့အဲ့ဒါကြည့်လိုက်
ဒီမှာ default အပြင်ဆိုရင်ပြောရမယ်ဆိုကျွန်တော်ခုနပြောခဲ့တယ်ဒီမှာအဝါရောင်လေးနေရာလွတ်နေတာအဲ့ဆိုဒီကောင်ကိုသူတို့ပြောရမယ်ဆိုသူတို့ရဲ့ default margin value ပေါ့အဲ့ဆိုဒီမှာ box model မှာဆိုရင်အပြင်ဘက်ဆုံးကကောင်ကို margin လို့ခေါ်တယ်အဲ့ဆိုရင်ကျွန်တော်ကဒီမှာနည်းနည်းလေးကျွန်တော်ရဲ့ paragraph ကိုဒီမှာကြည့်ထားကျွန်တော်နည်းနည်းလုပ်ပြမယ်ဥပမာဆိုပါတော့ border solid 1 pixel sorry 5 pixel red အဲ့ဆိုဒီမှာကြည့်ထားအဲ့ဆိုဒီမှာကြည့်မြင်ရတဲ့အတိုင်းပဲကျွန်တော်တို့ကဘာဖြစ်သွားပြီလဲဆိုကြည့်ထားကျွန်တော်ရဲ့ဒီမှာကြည့်လိုက်မှာပြောင်းသွားခဲ့ပြီကျွန်တော်ရဲ့ box model တွေမှာကြည့်လိုက်အတွင်းဘက်ဆုံးက element ရဲ့ width ဒီမှာ290ဖြစ်သွားခဲ့တွေ့လားပြီးကြရင်ဒီမှာသူ့ရဲ့ border value ပြီးနောက်ဆုံးကသူ့ရဲ့ margin value ပေါ့အဲ့ဒီမှာအခုဒီ border properties လေးကိုနည်းနည်းရှင်းပြရမယ်ဆိုရင်ကျွန်တော်ဒီကောင်ကတော့နောက်ပိုင်းကျရင်3ဝင်းပြောပြမယ်ဒီလိုမျိုးလေးတွေကြတော့ကျွန်တော်အသေးစိတ်မပြောတော့ဘူးအဲ့ပါလဲဆိုဒီ solid ဆိုတာပြောရမယ်ဆို border type ကိုပြောတာဥပမာဒီမှာဆိုရင်သူဒီ dot tag ဆိုတဲ့ဟာတွေဘာတွေသုံးလို့ရတယ်အဲ့ဒါကြည့်လိုက်ပြောရမယ်ဆိုဒီမှာ border လေးဒီအခုလိုမျိုး dot နဲ့ပေါ့အဲ့ဒါဒီမှာကျွန်တော် solid အဲ့လိုမျိုးတွေရှိမယ်ပြီးရင်နောက်ထပ်ဒီမှာ5 pixel ဆိုတာပြောရမယ်ဆိုဒီ border ရဲ့အထူကိုပြောရဥပမာကျွန်တော်က10 pixel ဆိုကြည့်လိုက်ကျွန်တော်ဒီမှာ box model မှာလည်းမြင်ရတဲ့အတိုင်းပဲ10ဖြစ်သွားလိမ့်မယ်အဲ့ဆိုရင်ဒီမှာ okay အဲ့ဒီမှာ paragraph မှာကျွန်တော်နည်းနည်းထပ်လုပ်လိုက်မယ် margin of 20 pixel okay ကြည့်အဲ့ဆိုကြည့်လိုက်မြင်ရတဲ့အတိုင်းပဲဒီမှာအပြင်ဘက်ဆုံး value ဒီ margin element ရဲ့အပြင်ဘက်ဆုံးမှာရှိတဲ့ winner height ဒီကိစ္စကြီးဆိုကျွန်တော်တို့အများဆုံးသုံးနိုင်မယ်ဥပမာဆိုပါတော့ web ပေါ်မှာဆိုရင်ကျွန်တော်တို့စာဖတ်ရတဲ့ဟာဆိုရင်ကိုယ်စာကိုပို့ပြီးမြင်တာအောင် readability ပိုကောင်းအောင်လို့ဥပမာ paragraph တစ်ခုနဲ့တစ်ခုကြာမှာ spacing လေးတွေထားတာမျိုးတွေဒါမျိုးကြီးဆိုဒီ margin value တွေနဲ့သုံးပါပေါ့အဲ့ဆိုဒီမှာတစ်ချက်ဆက်ကြည့်လိုက်ဒီမှာ padding နဲ့အဲ့ဆိုကြည့်လိုက်ဒီမှာကျွန်တော်ရဲ့ဒီ design လေးကပြောမယ်ဆိုလှတဲ့ design တော့မဟုတ်ဘူးဒါပေမဲ့ကြည့်လိုက်ဘာလို့လဲဆိုကြည့်လိုက် border နဲ့ဒီရဲ့ text နဲ့ကလုံးဝကတ်နေတွေ့လားအဲ့ဒါလေးကိုတာဝန်ယူရကြပါလဲဆို padding နဲ့5 pixel ဆိုလို့ကြည့်လိုက်အဲ့ဆိုကြည့်လိုက်မှာborder နဲ့ဒီ content နဲ့အကြားမှာပေါ့အဲ့ဆိုတို့ရဲ့ spacing လေးရှိသွားပြီအဲ့ဆိုကျွန်တော် box model ကိုတစ်ချက်ပြန်ချက်ကြည့်လိုက်အဲ့ဆိုကြည့်လိုက်အပြင်မှာဆုံးက20ဆိုတာသူရဲ့ margin ဒီက border ဆိုတာသူရဲ့ border အဲ့ဒီမှာ padding ဆိုတာပြောရမယ်ဆို content နဲ့ border နဲ့ကြားက value အဲ့ဒီမှာနောက်ဆုံးတစ်ခုကျွန်တော်တို့ပါရှိမလဲကျွန်တော်ဒီမှာ element content ရဲ့ winner height ပေါ့အဲ့ဒီမှာကျွန်တော်ပြောရမယ်ဆို HTML element တွေရဲ့သူတို့ရဲ့ calculate လုပ်လိုက်တဲ့ပုံစံပေါ့အဲ့ဆိုဒီမှာအခု box model ဆိုတာဒီ paragraph မှာမဟုတ်ဘူးပြောရမယ်ဆို HTML element တွေမှာကျွန်တော်တို့ရဲ့ body ကစသူတို့ရဲ့အခုလိုမျိုး box model ဆိုတာရှိပြီမှာအဲ့ဆိုဒီကိစ္စမှာကြည့်လိုက်ကျွန်တော်ဒီ dot box ဆိုတဲ့ကောင်လေးကျွန်တော်ဒီမှာ background color အမဲအောင်လေးနဲ့ဟာမှာကြည့်လိုက်အဲ့လေကျွန်တော်ဒီမှာကျွန်တော်တို့ရဲ့အသက်ဆိုင်က padding equal 5 pixel အဲ့ဒီမှာကြည့်လိုက်သူတို့ဒီဒါမျိုးကြီးဖြစ်နေမှာပဲအဲ့ဆိုကြည့်လိုက်ကျွန်တော်ဒီမှာတစ်ချက်လေးကျွန်တော်ဒီရုပ်စုံနေရာတွေဖြတ်လိုက်မယ်အဲ့ဒါမျိုးလေးဖြစ်သွားလိမ့်မယ် okay ပြီးကြရင် okay အဲ့ဒါဒီမှာကြည့်လိုက်တော့အဲ့ဒါမှာကျွန်တော်တို့နည်းနည်းလေး inspect လုပ်ကြည့်လိုက်အဲ့ဒါမှာကြည့်လိုက်ကျွန်တော်ရဲ့sorry ဒီ box ကိုထောက်ကြည့်လိုက်မယ်ဆိုရင် content ရဲ့ width and height ဒီ300အဲ့ဒါကြည့်လိုက်သူရဲ့ padding ဒီ5 pixel အဲ့ဒါကြည့်လိုက်အဲ့ဒါမှာထူးဆန်းတာပါလဲဆိုကြည့်လိုက်ဒီမှာနေရာလေးကျော်သွားကြတွေ့လားအောက်မှာနည်းနည်း overflow လေးဖြစ်နေတာအဲ့ဒါဘာလို့ဆိုကြည့်လိုက်ကျွန်တော်တို့ရဲ့ content ရဲ့ရှိသမျှ width ဒီ300ပဲဒါပေမဲ့5 pixel ဆိုတော့သူဒီနည်းနည်း overflow ဖြစ်သွားပါပေါ့ပြောရမယ်ဆိုရင်ကျွန်တော်တို့ box ရဲ့ dimension ကိုတွက်တဲ့အခါမှာသူဒီ pattern နဲ့ margin တွေကိုထည့်ပေါင်းပြီးတော့မှထည့်မပေါင်းမဲနဲ့တွက်လိုက်တာပေါ့အဲ့ဒါဒီမှာချက်ကြည့်ကြည့်အောင်အဲ့ဆိုရင်လည်းဒီမှာနောက်ထပ် property တစ်ခုရှိရဲအဲ့ပါလဲဆိုတော့ box sizing ဆိုတဲ့ကောင်လေး border box okay အဲ့လေ control S လို့လုပ်ကြည့်လိုက်အဲ့ဒီမှာသူကဘာဖြစ်သွားမလဲဆိုကြည့်လိုက်သူဒီပြောရမယ်ဆိုခုနလိုမျိုး pattern margin value တွေကိုပြောရမယ်ဆို element ရဲ့ကျွန်တော်ဥမာ300လို့ပေးထားရဲကျွန်တော်တို့ရဲ့ padding က5 pixel အဲ့ဒါသူဒီဘာလုပ်သွားမလဲဆိုရင်ကျွန်တော်တို့ရဲ့padding 5 pixel ကိုသူ့ရဲ့ width and height value တွေကနေနှုတ်သွားမှာအဲ့တော့ပြောရမယ်ဆိုရင် box sizing လို့ပြောလိုက်ခြင်းဒီဥပမာကျွန်တော်တို့ရဲ့ content นี่ဘယ်တော့မှသူ့ရဲ့ padding margin ဘယ်လောက်ထက်ကြော်မသွားတော့ဘူးပေါ့အဲ့ဒါဒီမှာချက်ကြည့်ကြည့်အောင်အဲ့ကျွန်တော်ဒီမှာမြင်အောင်အတွက်ကျွန်တော် paragraph တစ်ခုဖြတ်လိုက်မယ်အဲ့ဒါကြည့်လိုက်ကျွန်တော်တို့ရဲ့ပြောရမယ်ဆိုဒီမှာelement ရဲ့ width and height 300 pixel လို့ပြောထားတယ်ဒါပေမဲ့ကျွန်တော်တို့ဒီမှာ padding 5 pixel လို့ပြောထားတဲ့အတွက်ကြောင့်မလို့ကြည့်လိုက်ကျွန်တော်ရဲ့ box model မှာအထည်ဆုံး content ရဲ့ value ဒီ10နှုတ်သွားလိမ့်မယ်ဘာလို့လဲဆို left right အတွက် width နဲ့ height ကိုပြောရမယ်ဆို5 pixel နှုတ်သွားတာတကယ်လို့ဒါကျွန်တော်ဒီမှာ10 pixel အဲ့ဒါဒီမှာကြည့်လိုက်သူဒီ280ပြသွားမယ်အဲ့ဒါဒီမှာ box sizing border box လေးအလုပ်လုပ်တဲ့ပုံမှာပြောရမယ်ဆိုသူဒီwidth နဲ့ height နဲ့ value ကို pattern နဲ့ညှိပြီးတော့မှနှုတ်သွားမှာအဲ့ဆိုဒီမှာကျွန်တော်ကဒီ box sizing ဆိုတဲ့ဒီကောင် properties လေးတာမပါဘူးဆိုရင်ကြည့်လိုက်ကျွန်တော်ရဲ့ element ရဲ့ width ဒီကျွန်တော်တို့မျောကြည့်လိုက်ကျွန်တော်ကနည်းနည်းထောက်ပြမယ်အဲ့ဒါကြည့်လိုက်ဒီမှာထောက်တဲ့အခါမှာကျွန်တော်ရဲ့ဒီမှာpop up လေးမှာမြင်ရတယ်ဘာလို့ဆိုကြည့်လိုက်ကျွန်တော် okay ဒီမှာ CSS မှာ width 300 height 300လို့ပေးထားလိုက်ပြီဒါပေမဲ့ထောက်ကြည့်လိုက်တဲ့အခါမှာ320ဆိုပြီးဖြစ်နေတယ် okay ဒါဘာဖြစ်သွားလဲ
ပြောမယ်ဆိုခုနကျွန်တော်ပြောတယ် box sizing ကြောင့်ပဲသူဒီ padding margin value ကိုထည့်ပေါင်းသွားတာသူဒီ box sizing မထည့်ထားဆိုရင် content box ဆိုတော့သူဒီ default value အရာဆိုရင် box sizing นี่အခုဒီမှာ content box okay ဒါမျိုးဖြစ်နေတာအဲ့ကြောင့်မလို့ကျွန်တော်ရဲ့ဒီမှာ width နဲ့ height နဲ့ value ဒီပြောရမယ်ဆိုသူ့ရဲ့ကျွန်တော်တို့ကြီးညာထားတဲ့ width height အပြင် padding margin values တွေကိုထည့်ပေါင်းလိုက်တာပြောရမယ်ဆို box sizing ရဲ့ default property ဒီ content box ဒါပေမဲ့ border box ဆိုရင်သူဒီပြောရမယ်ဆိုရင်width နဲ့ height နဲ့ value ကို padding margin ကိုပါ short ပြီးတော့မှလောက်သွားမှာပေါ့အဲ့ကြောင့်ပြောရမယ်ဆိုခုဒီကိစ္စမှာကျွန်တော်တို့ရဲ့300လို့ကြီးညာထားတယ်ဒါပေမဲ့ကျွန်တော်ဒီ10 pixel 10 pixel ကို padding ထည့်ထားတဲ့အတွက်ကြောင့်မို့လို့ကြည့်လိုက်အထက်က content value ဒီမှာ box model မှာမြင်ရတယ်280ဖြစ်သွားပါအဲ့ဒါဒီ concept တွေကရေးကြီးတဲ့ဘာလို့ဆိုဒီကောင်ကမသိဘူးဆိုရင်ကျွန်တော်တို့ website တွေရေးတဲ့အခါမှာအများတန်း overflow တွေဆိုတာဖြစ်နေလိမ့်မယ်ဥပမာဆိုတော့ကိုက width ကို100ဆိုတော့ percent လို့ပေးထားတယ် okay ဒါပေမဲ့အများတန်းနည်းနည်း pixel value လေးရပြောမယ်ဆို padding ကြောင့်မို့လို့ထွက်နေရမျိုးဒါမျိုးတွေဒီပြောရမယ်ဒီbox sizing ရပေါ့အဲ့ဆိုမှ normally အရာဆိုရင်ကျွန်တော်တော့အမြဲတမ်းလောက်တာဘာလဲဆိုဒီမှာတစ်မျိုးလေး star ဆိုတဲ့ slider လေးပြောချင်တာ element 9မှာအဲ့ဆိုကျွန်တော်တော့အမြဲတမ်းဒီလိုလေးလောက်တယ် box sizing border box အဲ့ဆိုမှကျွန်တော်ပြောရမယ်ဆိုခုနလိုမျိုးpadding ကြောင့်မို့လို့ကျွန်တော်တို့ width element ကြီးကကျော်သွားတာမျိုး overflow ဖြစ်တာမျိုးမဖြစ်တော့ဘူးပေါ့အဲ့ဒါတော့ box sizing ပြီးကြရင်ကျွန်တော်နောက်ထပ်ဘာလုပ်သေးလဲဆိုရင်ဒီကောင်လေးကိုဒါလေးကိုတစ်ခုအနေနဲ့မှတ်ထားလို့တော့ရတယ်ကျွန်တော်တော့ project တစ်ခုကိုစတိုင်းအမြဲတမ်းရေးတယ်အဲ့ဒါဘာလဲဆိုဒီမှာ after ပြီးကြရင်နောက်ထပ် before မျိုးလေး okay before ပြောချင်တာကသူဒီ before after ဆိုတာကျွန်တော်နောက်ပိုင်းကျရင်ပြောပြမယ် pseudo element လေးတွေမပူတဲ့ပြောပြမယ်အဲ့ဒါမှကျွန်တော်တို့ရိုက်ပြီးတော့ဒါလေးကကျွန်တော်အမြဲတမ်းကျွန်တော် website ကို boilerplate ကို clean တဲ့အချိန်တိုင်းကျွန်တော်အမြဲတမ်းသုံးတဲ့ box sizing border box ဒါလေးကအရေးကြီးတယ်cool stuff အဲ့ဒါမှကျွန်တော်တို့ box model အကြောင်းပြောခဲ့ရပဲပြန်ပြီး one up ပြောရမယ်ဆိုရင်box sizing မှာ content box ဆိုတာဒီ padding margin ကိုသူရဲ့ကျွန်တော်တို့ရဲ့ width နဲ့ထည့်ပေါင်းလိုက်မယ်ဒါပေမဲ့ပြောရမယ်ဆိုborder box ကကြတော့ width နဲ့ height နဲ့ value ကိုပြောရမယ်ဆိုဒီ padding margin value ကိုနှုတ်ပြီးတော့မှတွက်မယ်ပေါ့ဥပမာကျွန်တော်တို့က300လို့ပေးထားတယ် padding 10ဆိုရင်ကျွန်တော်တို့ရဲ့ content ရဲ့ value ဒီ280ဖြစ်လိမ့်မယ်အဲဆိုဒီမှာကျွန်တော်မြင်တဲ့အတိုင်းပဲcool အဲ့ဆိုရင်ရပြီအဲ့ဆိုဒီမှာနောက်ထပ်တစ်ခုကျွန်တော်ပြောချင်တာက margin ဆိုတာအပြင်ဘက်ဆုံးက HTML element ရဲ့အပြင်ဘက်ဆုံးက value border ဆိုတာ margin ပြည့်လာမယ်ကောင် padding ဆိုတာပြောရမယ်ဆို border နဲ့ကျွန်တော်တို့ content နဲ့အခြားက spacing အဲ့ဆိုဒီမှာကျွန်တော်တို့အသုံးများမှာ padding margin ဒီကောင်နေပြီးပြောရမယ်ဆိုကျွန်တော်တို့ website ရေးတဲ့ခါမှာတစ်ခြားလုံးသုံးသွားရမယ့် properties တွေပေါ့